Welcome to the Voice of America in Burmese. mingla ba shin 2019 khu ne september la 9 ye ja da bri ne myan ne 6 nai bwa ga ni 9 nai thi voe season dwe ko american pi daw su myo raw washington dc ga ni dai yai thau le ni ba bi kilometer 16 19 nai 25 lo ga ni phai yu na sin nai ma le shin tamak khwan yu ba shin akhu nyan ni ke season dwe taw yu ba me chin aw lin yu ba ညနေနားဆင်မဲ့သတင်းတွေထဲမှာတော့ Hurricane Irma ရဲ့ဗိုလ်ချက်ဟာဒိုမိုနီကန်သမ္မတနိုင်ငံကိုပြတ်တန်းနေပြီးပြင်းအားဆင့်၅ရှိတဲ့မုန်တိုင်းကြောင့်ထိခိုက်ပျက်စီးမှုတွေကြီးမားနေတယ်လို့လည်းခန့်မှန်းထားကြပါတယ်။ရခိုင်ပြည်နယ်အခြေအနေပတ်သက်လို့စိုးရိမ်မကင်ဖြစ်ရတဲ့အကြောင်း American Congress တို့ထိုက်တန်တောင်းရှိသူတို့ကပြောလိုက်တယ်လို့သမ္မတအင်ဂျီတော်ကလည်းအနိကစောင့်ကြည့်နေကြောင်းပြောနေပါတယ်။ဒီလိုထိုက်တန်ရောက်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုတော့ကိုဝင်းမင်းနဲ့သူကြီးညာပေးသွားမှာပါ။အခုညနေပိုင်းနားဆင်ရမယ့်သတင်းစာမားတွေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာသတင်းနှစ်ပတ်နီးပါးမတိမငင်ဖြစ်နေတဲ့အခြေအနေဘယ်လိုရှိနေပြီလဲဆိုတာလူမျိုးရရတော့ကျွန်တော်တို့ဖိချုံနိုင်ပါပြီ။ဘင်္ဂါလီကတော့ဒါနော်သူတို့အိမ်ကိုချုပ်ပြီးတော့နော်ဟိုခက်ပြီးနေတဲ့ကိစ္စတွေအဲနောက်ကတော်မီတာနေပြီးတော့နောက်ဆက်တခိုင်းပြည်နဲ့အစိုးရအဖွဲ့အတွင်းရေးမှူးရဲ့ပြောပြချက်နဲ့ဒုနာဆရာဖို့ရှိသလိုကုလသမဂ္ဂအဖွဲ့ရဲ့ခံမှန်းချက်အရရခိုင်ပြည်နယ်အတွင်းအကြမ်းထက်တိုက်ခိုက်ခံရမှုတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးသူကတသိန်းခွဲနီးပါးရှိပြီလို့ဆိုပါတယ်။နိုင်ငံတကာသတင်းစာတွေထဲမှာတော့အမေရိကန်နဲ့မှတရားမဝင်နေထိုင်နေကြတဲ့လူငယ်8သိန်းဝန်းကျင်ကိုနေရာရင့်တယ်မပူပဲပညာသင်ခွင့်ပေးထားတဲ့အရင်အစိုးရလက်ထက်ကအစီအစဉ်ကိုသမ္မတဒေါ်နယ်ထရမ့်ကပယ်ပြတ်လိုက်ပါတယ်။ဒီလိုသတင်းစာတွေဆက်သွယ်မေးမြန်းချက်တွေမတိုင်ခင်အခုရင်ဆုံးတော့ထိတ်တန့်ရောက်နေတဲ့မြန်မာနဲ့နိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့ကိုဝင်းမင်းတို့ကပြောပြကြပါမယ်ရှင်။Hurricane Irma ရဲ့ဗိုလ်ချက်ဟာဒိုမီနီကန်သမ္မတနိုင်ငံကိုဖြတ်တန်းနေပြီးပြင်းအားဆင့်၅ရှိတဲ့မုန်တိုင်းကြောင့်ထိခိုက်ပျက်စီးမှုတွေကြီးမားနေကြောင်းမိုးလေဝသပညာရှင်တွေခန့်မှန်းနေကြပါတယ်။မုန်တိုင်းဗိုလ်ချက်ဟာဒိုမီနီကန်ကမ်းရိုးတန်းကိုကျော်လွန်သွားပြီဖြစ်ပေမဲ့လေပြင်းမုန်တိုင်းနဲ့မိုးတီးထန်မှုတွေဟာအသက်အန္တရာယ်ပေးနေတဲ့အထိစိုးရိမ်စရာအခြေအနေမှာရှိရုံပဲလို့ American မြို့သား Hurricane မုန်တိုင်းဌာနကပြောဆိုထားတာပါ။တနအီကိုအပြင်းထန်ဆုံးလီတန်နှုန်း295ကီလိုမီတာနှုန်းနဲ့ဖြတ်တန်းတက်ခတ်ခဲ့တဲ့အာမဟာရီကင်းကြောင့်ဘာဘူးဒါကျွန်းမှာအနည်းဆုံးလူတူးသေဆုံးပြီးစိန့်မာတင်ကျွန်းမှာတော့လူရှိဦးသေဆုံးသွားခဲ့တာပါ။မုန်တိုင်းကနောက်ရက်အနည်းငယ်တွင်ပြင်းအားဆင့်၄ကနေ၅ထိဆက်လက်ပြင်းထန်နေမှာဖြစ်ကြောင်းလဲအမေရိကန်ဟာရီကင်းမုန်တိုင်းဌာနကပြောပါရယ်။ပြင်သစ်ပြည်ထောင်ဝန်ကြီးဂျေရက်ကော်လမ်ကတော့ပြင်သစ်နဲ့ဒက်စတန်ငန်တို့ကပိုင်ဆိုင်တဲ့စိန့်မာတင်ကျွန်းမှာသေဆုံးသူရေတတွန်းလာနိုင်ကြောင်းပြောဆိုထားတာပါ။ဒါချစ်ဆိုးရတောင်ရှိသူတွေကတော့ထိခိုက်သေဆုံးမှုတွေနဲ့ပတ်သက်လို့သတင်းတွေမရသေးကြောင်းပြောပေမဲ့လေရင်ဝင်းနဲ့စိတ်ကန်းအပါဝင်ထိခိုက်ပျက်စီးမှုတွေအကြီးအကျယ်ရှိခဲ့ကြောင်းပြောဆိုထားပါတယ်။ညပိုင်းမှာမုန်တိုင်းဖြတ်တန်းခဲ့တဲ့အမေရိကန်ပိုင်ပေါ်တိုရီကိုမှာတော့လူတန်းလောက်ပျက်စီးမှုတွေပြတ်တောက်နေပြီးမိပုံမှန်ပြန်ရဖို့6လလောက်အချိန်ယူရနိုင်တယ်လို့လည်းလက်စစ်ကုမ္ပဏီကထမှန်းထားပါတယ်။သမ္မတဒေါ်နယ်ထရမ့်ကတော့ဗန်နာရီချက်တဲ့ကြောင့်ခြေကန်ဆော့ဝင်တွေကိုထိမ့်သိမ့်နိုင်ဖို့ကြိုးပမ်းနေရတဲ့ပေါ်တိုရီကိုကျွန်းမှာအရေးပေါ်ခြေနေကြီးညာထားပါတယ်။မြောက်ကိုရီးယားဘက်ကနျူကလ িয়ার ဆန့်တက်မှုကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ပိတ်ဆို့တံခတ်မှုတွေတိုးလုပ်မယ်ဆိုရင်တရုတ်နိုင်ငံအနေနဲ့ထောက်ခံပေးမယ်လို့တရုတ်နိုင်ငံရဲ့ဝန်ကြီးကထုတ်ပြောလိုက်ပါတယ်။ဒါပေမဲ့လည်းတံခတ်အရေးယူပြီးဖိအားပေးနေတဲ့တခြားတစ်ဖက်မှာလည်းတွစ်ဆုံဆွေးနွေးအဖြစ်ရှာမဲ့လမ်းကြောင်းကိုကျင့်သုံးတင်ကြောင်းဘီဂျင်းမြို့တော်မှာဒီနေ့ကျင်းပတဲ့သတင်းစာရှင်းလင်းပွဲအတွင်းနိုင်ငံရဲ့ဝန်ကြီးဝရီကအလေးပေးပြောကြားလိုက်တာပါ။အခုလိုတံခတ်မှုအဖြစ်တွေတိုးချမှတ်တာကြောင့်ကိုရီးယားကျွမ်းကျင်မှာတင်းမာမှုတွေအနည်းငယ်သာလျှော့ချနိုင်မယ်လို့မြောက်ကိုရီးယားရဲ့အရင်းနှီးဆုံးမဟာမိတ်နဲ့ကုန်သွယ်ဘက်ဖြစ်တဲ့တရုတ်နိုင်ငံကထုတ်ပြောထားပါတယ်။သမ္မတဒေါ်နယ်ထရမ့်ကလည်းမြောက်ကိုရီးယားပေါ်စီးရီးယားရေးယူမဲ့အလားလာနဲ့ပတ်သက်လို့အခြေအနေကိုစောင့်ကြည့်ရမှာဖြစ်ပြီးစီးရီးယားရေးယူမဲ့ကိစ္စကပထမရွေးချယ်မဲ့နည်းလမ်းမဟုတ်ဘူးလို့မနေ့ကသတင်းတောက်တွေရဲ့မေးမြန်းချက်ကိုပြန်ဖြေခဲ့ပါတယ်။တရုတ်သမ္မတရှီဂျင်းပင်နဲ့တယ်လီဖုန်းဆက်သွယ်စကားပြောပြီးနောက်သမ္မတအင်ဂျီရောမှာမစ္စတာထရမ့်ကအခုလိုပြောကြားလိုက်တာပါ။သမ္မတရှီနဲ့မြောက်ကိုရီးယားရဲ့ဆွေးနွေးခဲ့သလားလို့ VOA သတင်းတောက်ကမေးရမှာတော့မြောက်ကိုရီးယားကိစ္စအတွက်သမ္မတရှီအနေနဲ့တခုခုလှုပ်လို့ကြောင်းဒါပေမဲ့သူ့အနေနဲ့လုံနိုင်စွမ်းရှိမရှိဆိုတာကိုတော့မသိသေးကြောင်းသမ္မတထရမ့်ကပြန်ဖြေခဲ့ပါတယ်ခင်ဗျာအမေရိကန်သမ္မတယူကောက်ဖို့တဲ့နိုင်ငံရေးလှုပ်ရှားမှုတွေမှာရုရှားနိုင်ငံကဆက်နွယ်ပတ်သက်မှုတွေရှိခဲ့တဲ့အကြောင်း Facebook အင်တာနက်လူမှုကွန်ရက်ကထုတ်ဖော်ပြောဆိုလိုက်ပါတယ် Facebook ရဲ့ကိုယ်ပိုင်စုံစမ်းစစ်ဆေးမှုတွေအတွင်း Facebook ပေါ်ကနိုင်ငံရေးကြော်ညာစာထောင်ပေါင်းများစွာကိုဖန်တီးခဲ့တဲ့အကောင့်တွေစာမျက်နှာတွေဟာရုရှားနိုင်ငံနဲ့ဆက်နွယ်နေတာကိုတွေ့ခဲ့ကြတာပါ Facebook ရဲ့ဖော်ထုတ်မှုကြောင့်ပြီးခဲ့တဲ့နှစ်အမေရိကန်သမ္မတယူကောက်ဖို့မှာရုရှားကဂျာဝန်စစ်ပတ်မှုပေါ်စိုးရိမ်မကင်းမှုတွေလည်းပုံမှန်ကြီးထွားလာခဲ့ပါတယ်ကြော်ညာတွေအတွက်ဒေါ်လာ3000000လောက်အကုန်ကျခံသုံးစွဲခဲ့တဲ့ Facebook အကောင့်တွေဟာရုရှားစိုးရလူလာတဲ့သဘောထားမြင်နေအကောင့်လောက်အကောင့်တွေတုံးပြီးလုတ်တဲ့နေရာမှာလူစီများရဲ့
ရုရှားနိုင်ငံစက်ပီတာစပန်မြို့အခြေစိုက်ဖွဲ့စည်းတစ်ခုနဲ့ဆက်နွယ်နေတာတွေ့ခဲ့ကြရတာပါဒီကိစ္စနဲ့ပတ်သက်ပြီးအမေရိကန်ပြည်အောင်စုအစိုးရစုံစမ်းစစ်ဆေးသူတွေနဲ့ပူးပေါင်းဆောင်ရွက်နေတဲ့အကြောင်းလဲ Facebook ကုမ္ပဏီကပြောပါတယ်နောက်တစ်လုံးမှာတော့အမေရိကန်သမ္မတရွေးကောက်ပွဲကာလအတွင်းရုရှားနိုင်ငံရဲ့အကြောင်းကိုစုပတ်မှုတွေသမ္မတဒေါ်နယ်ထရန့်ရဲ့လက်ထောက်တွေနဲ့ဆက်နွယ်ပတ်သက်မှုတွေရှိမရှိဆိုတာတွေကိုပြည်အောင်စုစုံစမ်းစစ်ဆေးဘူရို FBI ကြီးကဟောရောဘတ်မူလာကိုသူစုံစမ်းစစ်ဆေးမှုဖြစ်ခန့်ပြီးစုံစမ်းပေါ်တော့ဖို့ကြိုးပမ်းနေပါတယ်မြောက်ကိုရီးယားရဲ့ပိုပြင်းထန်လာနေတဲ့ချင်းချောက်မှုတွေကနေကာကွယ်ဖို့တောင်ကိုရီးယားရွာတစ်ခုမှာ THAAD ထားလို့အစင်အတူကောက်ခေါ်တဲ့အစင်မြင့်ဒုံခွင်းစနစ်အမေရိကန်ဘက်ကနေတက်ဆင်ပေးမှာကိုဆန့်ကျင်ဆန္ဒပြတဲ့ရာသားတွေနဲ့လုံခြုံရေးရဲတွေထိတ်တက်ရင်ဆိုင်တိုးခဲ့ကြပါတယ်။ထတ်ဒုံခွင်းဒုံစနစ်တက်ဆင်ထားတဲ့ကောက်ကွင်းဟောင်းသွားရလမ်းကိုပိတ်ဆို့ဆန္ဒပြနေသူရာပေါင်းများစွာကိုဖယ်ရှားဖို့ထောင်တွေနဲ့ခြေတဲ့လုံခြုံရေးရဲတွေပို့ပေးခဲ့ရမှာအခုလိုထိတ်တက်ရင်ဆိုင်မှုဖြစ်ခဲ့ရတာပါဒီရင်ဆိုင်တက်ခိုက်မှုတွင်ရဲ6ဦးပါဝင်လူပေါင်း38ဦးဒဏ်ရာရကြတယ်လို့စုံကျူးရွာအာနာပိုင်ဒူးကဒီနေ့ထုတ်ပြောလိုက်ပါတယ်တကယ်တော့ထတ်ဒုံခွင်းဒုံရဲ့ရေဒါစနစ်ဟာပြင်းထန်လာကြောင်းလူတွေရဲ့ကျန်းမာရေးကိုထိခိုက်နိုင်တယ်ဆိုတဲ့ကောလာဟလတွေအပေါ်စိုးရင်ကြတယ်လို့မြောက်ကိုရီးယားဘက်ကပြစ်မှတ်ထားတက်ခိုက်လာနိုင်ခြေရှိတဲ့ပုံမှာစိုးရင်ပြီးစုံကျူးဒေသခံတွေကအခုလိုဆန္ဒပြကြတာပါမြောက်ကိုရီးယားဘက်ကပိုဆိုးဝါးလာတဲ့ချင်းချောက်မှုတွေကိုတုံ့ပြန်ဖို့အတွက်ထတ်ဒုံခွင်းစနစ်တက်ဆင်တာဖို့မဖြစ်မနေလိုအပ်နေတယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကထုတ်ပြောထားပါတယ်ခင်ဗျာ UAE ဗီဒန်အတန်ညနေပိုင်းမြန်မာဘာသာစစ်စစ်လေးကိုညနေ6နာရီခွဲကနေ9နာရီအထိလိုင်းဒိုမီတာ18 kHz 1063ရလိုင်းဒိုမီတာ19 kHz 15565လိုင်းဒိုမီတာ25 kHz 11965တို့ကနေထုတ်လွှင့်ပေးနေပါတယ်ရှင်ဒီအမေရိကန်တင်မြပိုင်းစီစဉ်ရဲ့ကြာသပတေးနေ့ညနေခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်။မကြာသေးငါဆက်လို့အကြမ်းဖက်မှုတွေကြောပြန်ကြီးထွားလာနေတဲ့ရခိုင်ပြည်နယ်ကအခြေအနေတွေနဲ့ပတ်သက်ပြီးစိုးရိမ်မကင်းဖြစ်ရတဲ့အကြောင်းအမေရိကန်ကွန်ဂရက်ဆစ်တော်ထိပ်တန်းတာဝန်ရှိသူဒူးကပြောလိုက်တယ်လို့သမ္မတအင်ဂျီရောကလည်းအနည်းငယ်စောင့်ကြည့်နေကြောင်းပြောလိုက်ပါတယ်။အမေရိကန်အောက်လွှတ်တော်နိုင်ငံခြားရေးကော်မတီဥက္ကဋ္ဌ Advice ရဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ထံပေးပို့တဲ့စာရင်းမှာတော့မြန်မာစိုးရိမ်နဲ့စစ်တပ်အနေနဲ့လူမျိုးပါတာမခွဲကြပဲမြန်မာပြည်သူတွေကိုကာကွယ်ဖို့တာဝန်ရှိတဲ့အကြောင်းနဲ့လူနည်းစုတွေပေါ်ကျူးလွန်နေတဲ့ခုနောက်ဆုံးရက်စက်တဲ့လူရက်တွေကိုရတန်းကရက်ဖို့လဲတောင်းဆိုခဲ့တာပါ Ranger တွေပါဝင်မြန်မာပြည်သူတွေရဲ့အခြေခံလူခွင့်ရေးတွေကိုအကောင်အထည်မပေးနိုင်မြမျှော်လင့်ထားတယ်လို့အောင်မြင်မှုတွေရနိုင်မှာမဟုတ်ကြောင်းလဲ Republican Council Russia စာထဲမှာဖော်ပြထားပါတယ်ပြန်လည်ကြီးထွက်လာတဲ့ရခိုင်ပြည်နယ်ကအကျဲဖက်မှုတွေကနေထွက်ပြေးလာသူပေါင်းသိန်းခွဲကျော်ရှိနေပြီလို့ကုလသမဂ္ဂကပြောဆိုနေတဲ့ဒီချိန်ထဲမှာပဲနိုင်ငံကကဝေဖန်မှုတွေဆက်လက်ထွက်ပေါ်နေတာဖြစ်ပါတယ်မြန်မာအနာဗဏ္ဍာကတော့ပိကပ်ဖြစ်နေတဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာအများစုနေထိုင်ကြတဲ့ Ranger Muslim တွေကိုဘင်္ဂလီတွေဖြစ်နေတာအတိအမှတ်ပြုလက်ခံထားကြတာပါနိုင်ငံတော်တမင်ငံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်ကတော့နိုင်ငံထဲမှာရှိနေသူတွေကနိုင်ငံသားဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေကာကွယ်ဆောက်ရှောက်ဖို့တာဝန်ရှိရာကြောင့်ပိကပ်ဖြစ်ရဒေသကလူအလုံးကိုဆောက်ရှောက်ကူညီနေအောင်အတက်အကျဆုံးကြိုးပမ်းနေတဲ့အကြောင်းအိန္ဒိယသတင်းစာနာဖြစ်တဲ့ ANN နဲ့မြန်မြန်ကမ်းမှပြောဆိုခဲ့ပါတယ်အမေရိကန်သမ္မတအင်ဂျီရောကလည်းမနေ့ကပဲခိုင်ပြည်နယ်ကအခြေအနေနဲ့ပတ်သက်လို့အနိကက်စောင့်ကြည့်နေကြောင်းနဲ့လက်တလုံးမှာတော့မြန်မာဆိုးရတာဝန်ရှိသူတွေနဲ့အဆိုးရကဆက်သွယ်ပြောဆိုတာမျိုးမရှိသေးတဲ့အကြောင်းပြောဆိုထားပါတယ်အိန္ဒိယဝန်ကြီးချုပ်ရဲ့မြန်မာနိုင်ငံနှစ်ရက်တရာခီးစဉ်ဒီနေ့အဆုံးသတ်သွားခြင်းမှာနှစ်နိုင်ငံပူးတွဲကြေညာချက်ထုတ်ပြန်လိုက်ပြီးအကြမ်းဖက်ပြဿနာတွေကိုပူးတွဲဖြေရှင်းဖို့ဖော်ပြလိုက်ပါတယ်ဒီပူးတွဲကြေညာချက်ထဲမှာအိန္ဒိယအနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းမှာကြုံခဲ့ရတဲ့အကြမ်းဖက်တိုက်ခိုက်မှုတွေကိုရှုံချလိုက်ပြီးဒီအကြမ်းဖက်မှုတွေဟာဒေသရင်းငြိမ်းချမ်းရေးနဲ့တည်ငြိမ်ရေးကိုအဓိကချင်းချောက်နေတယ်လို့နှစ်နိုင်ငံလုံးကအသိအမှတ်ပြုကြောင်းဖော်ပြထားပါတယ်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်ကလည်းလွန်ခဲ့တဲ့အပတ်တည်းအတွင်းမြန်မာနိုင်ငံမှာကြုံခဲ့ရတဲ့အကြမ်းဖက်ချင်းချောက်မှုတွေပေါ်အိန္ဒိယနိုင်ငံရဲ့ခိုင်မာတဲ့ယက်တီချက်အတွက်ကျေးဇူးတင်တယ်လို့ထုတ်ပြောထားပါတယ်ဒေါက်ဆန်းစုကြည်ကနိုင်ငံပူးပေါင်းဆောင်ရွက်ခြင်းဖြင့်ဒီအကျန်းဖက်လှုပ်ရှားမှုတွေကိုမြန်မာမျိုးပေါ်မှာရောအိန္ဒိယနိုင်ငံတွေမှာပါအမြင့်မတွေ့နိုင်အောင်လှုပ်ဆောင်နိုင်မယ်လို့ယုံကြည်ကြောင်းထုတ်ပြောထားပါတယ်။အိန္ဒိယဝန်ကြီးချုပ်နရန္ဒရာမိုဒီဘက်ကလည်းမြန်မာနိုင်ငံမှာလုံခြုံရေးတပ်ဖွဲ့တွေအကျန်းဖက်အတိုက်ခိုက်ခံရတာနဲ့အပြစ်မဲ့ရာသားတွေကိုပြစ်မှတ်ထားတိုက်ခိုက်တပ်ဖြတ်ခဲ့တာတွေအတွက်အလားတူစိတ်မကောင်းဖြစ်မိပြီးရှုံချကြောင်းထုတ်ပြောခဲ့ပါတယ်။ဒီပူးတွဲကြေညာချက်ထဲမှာအိန္ဒိယအနေနဲ့မြန်မာငြိမ်းချမ်းရေးကိုအထူးကဦးစားပေးအဖြစ်မှတ်ယူပြီးFederal Democratic သမရနိုင်ငံဖြစ်လာရေးဒီမိုကရေစီအဖွဲ့တွေအားကောင်းလာရေးဆက်ကူညီပေးသွားမယ်လို့ခရီးပြုထားပါတယ်ခင်ဗျာအ
American ပြည်အောင်စုမိဘရင်းနဲ့တူတရားမဝင်လိုက်ပါလာတဲ့လူငယ်တွေပညာသင်ကြားခွင့်လွတ်လပ်ခွင့်နဲ့စစ်မှုထမ်းခွင့်ပေးထားတဲ့ DAC လို့ခေါ်တဲ့အစီအစဉ်ကိုရိုးသိမ်းလိုက်တဲ့သမ္မတဒေါ်နယ်ထရန့်ဆွေးရောက်ကိုပြည်နယ်15ခုနဲ့အစိုးရရုံးဆိုင်ရာ Washington DC တို့ကတရားစွဲလိုက်ပါတယ်။ New York Brooklyn မှာရှိတဲ့ပြည်အောင်စုတရားရုံးတရုံးမှာပြည်နယ်ရှင်းနေချုပ်တွေကမနေ့တုန်းကပဲတရားစွဲလိုက်တာပါ။ DAC အစီအစဉ်ကိုဖျက်သိမ်းတဲ့အခါကျောင်းဥပဒေနဲ့မညီပဲအေးအေးခံမဲ့အခြေအနေတွေကြုံရတာဟာဖွဲ့စည်းပုံဥပဒေပါပြဋ္ဌာန်းချက်တွေကိုချိုးဖောက်အောင်ရောက်တယ်လို့လည်းရှင်းနေချုပ်တွေကပြောဆိုထားကြပါတယ်။အစ်စရီစစ်လီရင်တွေကစီးရီးယားစစ်ခန်းတွေကိုဒီမနက်စောပိုင်းမတ်ဆီယက်မြူနာကိုတိုက်ခိုက်ခဲ့တာကြောင့်စစ်သား2ဦးသေဆုံးပြီးအပြည့်အစည်းတွေကျုံခဲ့ရတယ်လို့စီးရီးယားကြီးတပ်ကထုတ်ပြန်လိုက်ပါတယ်။ဒီစီးရီးယားတပ်ရဲ့ကြေညာချက်ထဲမှာပဲအစ်စရီတပ်တွေအနေနဲ့လေဗနွန်နိုင်ငံလေးပိုင်းနဲ့ထဲကနေမစ်ဆိုင်းဒုံးကျည်တွေနဲ့အခုလိုပစ်ထစ်ခဲ့တာဖြစ်တယ်လို့အသေးစိတ်ဖော်ပြထားပါတယ်။တကယ်တော့မတ်ဆီယက်မြူဟာစီးရီးယားလေဗနွန်နဲ့ဆက်မြောက်ဘက်25မိုင်နီးပါးမှာရှိတဲ့မြေလေးပင်လယ်နာကဟမာပြည်နယ်ထဲမှာရှိနေတာပါ။အခုလိုတိုက်ခိုက်ခဲ့မှုကြောင့်အန်ဒီရဲ့ပြင်းထန်တဲ့ပြန်လည်တိုက်ခိုက်မှုတွေနဲ့စီးရီးတင်မာမှုတွေဖြစ်လာပြီးဒေတာရင်းလုံခြုံရေးနဲ့တည်ငြိမ်မှုကိုထိခိုက်စေနိုင်တယ်လို့စီးရီးယားစစ်တပ်ကသတိပေးထားပါတယ်ခင်ဗျာ။ကြာသပတေးနေ့ညနေပိုင်းထိတ်တန့်ရောက်နေတဲ့မြန်မာနိုင်ငံတကာသတင်းတွေကိုကိုအောင်လွင်ဦးနဲ့ကိုဝင်းမင်းတို့ကြီးညာပေးသွားတာပါရှင်။အခုမြန်မာပြည်ဆိုင်ရာသတင်းလှော်တွေဆက်သွယ်မေးမြန်းချက်တွေဆက်တိုက်နားဆင်ရပါမယ်။ရခိုင်ပြည်နယ်တွင်အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ဘေးဒုက္ခတွေ့နေကြရတဲ့နိုင်ငံသားရောနိုင်ငံသားမဟုတ်သူအလုံးကိုပါအစိုးရအနေနဲ့စောင့်ရှောက်ဖို့တာဝန်ရှိပြီးအကောင်ဆုံးဆောင်ရွက်နေတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။တစ်ချိန်တည်းမှာပဲဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသူတွေကိုစီစစ်ဖို့မြန်မာဘက်ကစုံစမ်းရေးအဖွဲ့တစ်ဖွဲ့ဆေလွတ်ဆောင်ရွက်နေတဲ့အကြောင်းလဲအမျိုးသားလုံခြုံရေးအကြံပေးကပြောပါတယ်။အကြောင်းစုံကိုမတ်တင်ကီထိုက်ကစူးစီးတင်ပြထားပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်ဘူးတီတောင်ဒေသတွင်အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ဘေးဒုက္ခရောက်သူအလုံးအပေါ်အစိုးရဘက်ကစောင့်ရှောက်ရမယ့်တာဝန်ရှိတာနဲ့အတူအကောင်းဆုံးဆောင်ရွက်နေတယ်လို့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကပြောဆိုလိုက်ပါတယ် We have to take care of our citizens we have to take care of everybody who is in our country whether or not တို့ရဲ့နိုင်ငံသားတွေကိုစောင့်ရှောက်ရပါမယ်နိုင်ငံသားဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေတို့နိုင်ငံတွင်းကလူတွေအလုံးကိုလည်းစောင့်ရှောက်ရပါမယ်ဒါကကျမတို့ရဲ့တာဝန်ဖြစ်ပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးစားဆောင်ရွက်နေပါတယ်သူတို့အပြည့်အဝစိတ်တိုင်းကြဆောင်ရွက်ပေးနိုင်လောက်အောင်တော့ကျမတို့မှာအရင်းမြစ်တွေကမပြည့်စုံပါဘူးကျမတို့အကောင်းဆုံးကြိုးစားဆောင်ရွက်နေပြီးလူတိုင်းလူတိုင်းဥပဒေရဲ့အကာအကွယ်ရရှိစေဖို့ကျမတို့အသေးချာဆောင်ရွက်လိုပါတယ်အကြမ်းဖက်ပဋိပက္ခတွေကြောင့်ရခိုင်ပြည်နယ်မောင်တော်ဘူးတီတောင်ဒေသတွေကသူတို့ကိုသူတို့ရိုဟင်ဂျာတွေလို့ခေါ်ကြသူတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးချရသူတသိန်းခွဲကျော်ရှိလာပြီလို့ကုလသမဂ္ဂကခန့်မှန်းထားပါတယ်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကတော့ရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုသတင်းစာရှင်းလင်းပွဲမှာမတုံ့ခဲ့ပါဘူး။ရခိုင်ပြည်ပခါကိုဖြည့်ရှင်းနိုင်ရေးအတွက်အရင်အမြင့်မလုံလောက်မှုကအခက်အခဲကြီးတစ်ရပ်အနေနဲ့ရှိနေပြီးတတ်နိုင်သမျှအမြန်ဆုံးဖြစ်အောင်ဆောင်ရွက်နေတယ်လို့ဒေါက်တာဆန်းစုကြည်ကပြောဆိုပါတယ်။ငြိမ်းချမ်းရေးနဲ့သဟဇာတရှိလာရေးအတွက်ကိုပီယာနန်ဦးဆောင်တဲ့ရခိုင်ကြံပေးကော်မရှင်ရဲ့အကြံပြုချက်တွေကိုလည်းအကောင့်ထည့်ဖော်နေပြီးတချိန်နဲ့တပြိုင်တည်းနဲ့တော့အလုံးအကောင့်ထဲပေါ်လာမှာမဟုတ်ဘူးလို့လည်းဒေါအောင်ဆန်းစုကြည်ကသတိပေးပါဗျ။ဘူးတီတောင်မောင်တော်ဒေသတွင်းကနေနတ်မြစ်ကိုဖြတ်ပြီးဘင်္ဂလားဒေ့ရှ်ဘက်ကိုနေစဉ်ဆိုသလိုလူတွေထွက်ပြေးလာနေရတဲ့အပေါ်ကုလသမဂ္ဂအပါအဝင်နိုင်ငံတကာရဲ့ဖိအားပေးမှုတွေနဲ့မြန်မာအစိုးရရင်ဆိုင်နေရတာပါ။တရင်နှစ်ပတ်အတွင်းဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာသူပေါင်းကတသိန်းခွဲကျော်ရှိပြီဆိုပြီးကုလသမဂ္ဂဘက်ကခန့်မှန်းပြောဆိုထားပါဗျ။ဒါရီကိုစီစစ်ဖို့အတွက်မြန်မာဘက်ကစုံစမ်းရေးအဖွဲ့တစ်ခုဆေးလွတ်ထားပြီလို့လည်းအမျိုးသားလုံခြုံရေးအကြံပေးဦးတောင်ထွန်းကဗုဒ္ဓဟူးနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုပါတယ် We sent an investigation team to Cox's Bazar and asked them to Cox's Bazar စုံစမ်းရေးအဖွဲ့တစ်ခုဆေးလွတ်ထားပါတယ်နောက်ပြီးသူတို့နိုင်ငံတကာရဲ့ကာကွယ်ရောက်ကနေမြန်မာနိုင်ငံကိုပြန်လာပြီးတော့တရားရုံးမှာအမှုဖွင့်မှုနောက်သက်သေထောက်ထားတင်ပြကိုပြောနေပါတယ်အမားရွံ့နေတဲ့ရင်မမမကန်လုတ်တဲ့သူကိုရေးယူမှာပါဘယ်သူဒူးတယောက်မှတရားဥပဒေထက်မှမရှိပါဘူးမြန်မာနိုင်ငံမှာဘယ်သူမှတရားဥပဒေထက်မှမရှိပါဘူးဒါပေမဲ့အထောက်အထားရှိရပါမယ်ဒီလိုလုပ်ပါလေဆိုတဲ့တသက်တွေပေးရပါမယ်ဆွဆွဲပြောဆိုချက်တွေတွေမလုံလောက်ပါဘူးမနေ့ကပြုတ်လုတဲ့ရခိုင်ရေးသတင်းစာရှင်းလင်းပွဲမှာတော့အမျိုးသားလုံခြုံရေးအကြံပေးဦးတောင်ထွန်းကကဘာတဝမ်းမှာသတင်းမှားတွေဖြန့်နေတယ်ဆိုပြီးကန့်ကွက်ရှုတ်ချသွားပါတယ်တူရကီဒုတိယဝန်ကြီးချုပ်ကရိုဟင်ဂျာတွေတပ်ဖြတ်ခံရမှုအဖြစ် Twitter လူမှုကွန်ရက်မှာတင်ခဲ့ပြီးတဲ့နောက်မြန်မာနိုင်ငံကပုံနေမဟုတ်ရပါဘူးဆိုပြီးပြန်လည်တောင်းပန်ပြီးပြန်ဖြုတ်ခဲ့ရတာကိုလည်းမြို့သားလုံခြုံရေးအကြံပေးဦးတောင်ထွန်းကရည်ညွှန်းပြောဆိုခဲ့ပါတယ်ရှင်
မတင်ကြီးထိုက်စူးစီးတင်ပြခဲ့တာပါရှင်။ရခိုင်ပြည်နယ်မြောက်ပိုင်းအကြမ်းဖက်တိုက်ခိုက်ခံရတာသတင်းနှစ်ပတ်နီးပါးကြာမြင့်လာတဲ့အချိန်မှာလုံခြုံရေးအခြေအနေကိုထိန်းချုပ်လာနိုင်ပြီဖြစ်တဲ့အကြောင်းရခိုင်ပြည်နယ်အစိုးရအဖွဲ့တာဝန်ရှိသူကပြောပါရယ်။မောင်တော်မြို့ကန်တူကတော့ဒေသခံတိုင်းရင်းသားတွေဟာနေရက်စွန့်ခွာထွက်ပြေးနေကြဆဲဖြစ်တဲ့အကြောင်းပြောပါရယ်။လက်ရှိရခိုင်ပြည်နယ်မြောက်ပိုင်းအခြေအနေကို VOA မြန်မာပိုင်းသတင်းတောက်ကိုမိုးစောကတင်ပြထားပါရယ်ရှင်။ဟုတ်ကဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာဩဂုတ်လ25ရက်နေ့ကလုံခြုံရေးစခန်း30လောက်ကိုအကြမ်းဖက်သမားတွေကတိုက်ခိုက်ခဲ့တာကြောင့်မတည်မငြိမ်ဖြစ်ခဲ့တဲ့အခြေအနေကိုအခုအခါမှာစတင်ထိန်းချုပ်လာနိုင်ပြီဖြစ်ပါတယ်။လက်ရှိလုံခြုံရေးအခြေအနေကိုရခိုင်ပြည်နယ်အစိုးရအဖွဲ့အတွေ့အကြုံဦးတင်မောင်ဆွေကအခုလိုပြောပါတယ်။လုံခြုံရေးကတော့ကျွန်တော်တို့ထိန်းချုပ်နိုင်ပါပြီ။ဘင်္ဂလီကတော့ဒါသူတို့ကတော့နော်သူတို့အိမ်ကိုစုပြီးတော့နော်ဟိုခက်ပြေးနေတဲ့ကိစ္စတွေအဲ့တော့သမီးကနေပြီးတော့နောက်ဆုံးတက်ကနေပြီးတော့လိုက်ပြီးတော့ပြစ်ခတ်နေပါတယ်တက်ပြတ်နေပါတယ်ဆိုပြီးတော့အန်တန်လုံနေတဲ့ဒီအပိုင်းရှိတယ်နောက်တစ်ခုကဒီနေဆက်ဒေတာဒီမှာလေးမှတ်ပြလေဒီအကျန်းဖက်ဒီအဖွဲ့ကြီးထပ်ပြီးတော့ဒီဟိုနော်ဟိုဝင်မယ်ထွက်မယ်တိုက်မယ်ဆိုတော့ဒီခေါလာခါလာလေးလေးဒုစရရောအစီအစဉ်ပြတ်ထုတ်လို့နေပါတယ်မောင်တော်ဒေတာဘက်ကိုရောက်ရှိနေတဲ့သတင်းမီဒီယာအဖွဲ့တွေကတော့ဒီကနေ့မှာဂေါ်ရူတရရွာနဲ့အလဲတန်ကျော်ရွာတွေမှာမီးလောင်နေကြောင်းရုပ်တံသတင်းတင်ပြတာတွေရှိနေပါတယ်မောင်တော်မျိုးကရေးပေါ်ကူညီထောက်ပံ့ရေးအဖွဲ့ဝင်တူဦးကလည်းသူတို့မျိုးရဲ့အခြေအနေကိုအခုလိုပြောပါတယ်။ဟိုမောင်တော်အခြေအနေကတော့အခုလက်ရှိကတော့နင်းနေတည်နေတဲ့အခြေအနေတွေဆက်ပြီးရောက်နေတယ်။ကျန်းဖန်မှုကတော့ရှိတယ်ဒါမှမင်းနေတယ်အရင်ဟိုလည်းလည်းတည်နေတယ်ကွာဘင်းလေးတွေတက်ကွာလည်းလို့စစ်တယ်ပါပဲရှိရအခုတော့အဲ့ဒီစစ်တယ်ကလည်းလည်းကွာရှိရလို့အဆင်မကျဘူးလို့ပြောလို့ရတယ်။ဟိုရခိုင်ပြောတယ်ကွာတော့ကွာသတ်တင်နေကြတာပေါ့လူနေအင်းချင်းနေရဲကြည့်ရတယ်ကွာစိတ်မချအချင်းချင်းနေလို့ဟိုကေရောပြည်တွေကိုတော့ပေါင်းပြီးတော့နေနေရတယ်အဲ့လိုမျိုးရှိရအောင်ဒီကွာမျိုးပေါ်ကလူတွေကတော့တော်တော်များများတော့တောက်တော့ဖဲဟိုစစ်စစ်ဆက်နေတာစစ်စစ်ဆက်နေတာရောက်နေကြတယ်မျိုးပေါ်မှာလူ၃ပုံပေါ်တော့တပေါ်တော့ရှိတယ် Facebook နဲ့ Internet စာမျက်နှာတွေပေါ်မှာ Islam ဘာသာဝင်တွေကနေအိမ်တွေမီးရှို့တဲ့ဓာတ်ပုံတချို့ပေါ်ပြတာတွေရှိခဲ့တယ်လို့ဒါတွေဟာအတူယောင်တွေဖြစ်ကြောင်းတုံ့ပြန်ညင်းဆိုတာတွေလည်းရှိနေပါတယ်။ဗုဒ္ဓဦးနေကကျင်းပတဲ့ရခိုင်ပြည်နယ်အရေးနဲ့တရားဥပဒေစိုးမိုးရေးဆိုင်ရာရှင်းလင်းတဲ့အခမ်းအနားမှာတော့နိုင်ငံတော်သမ္မတဦးထင်ကျော်ကသွေးထိုးလှုံ့ဆော်သူတွေကိုအချိန်မီဟန်ကြားဖို့တရားဥပဒေနဲ့အညီအရေးယူဆောင်ရွက်ဖို့အတွက်ညွှန်ကြားထားပါတယ်။ရခိုင်ပြည်နယ်အစိုးရအဖွဲ့အတွင်းမှဦးတင်မောင်ဆွေကအကြမ်းဖက်မှုဖြစ်ပွားခဲ့တဲ့နောက်အိုးအိမ်စွန့်ခွာထွက်ပြေးသူတိုင်းရင်းသား18,000ကျော်လောက်ရှိကြောင်းနဲ့စစ်တွေမျိုးမှာ4,000ကျော်လောက်ရောက်ရှိနေကြောင်းပြောဆိုပါတယ်။ကုလသမဂ္ဂကလည်းဘင်္ဂလားဒေ့ရှ်နိုင်ငံကိုအစ္စလာမ်ဘာသာဝင်3,400လောက်ရောက်ရှိနေကြောင်းသတင်းထုတ်ပြန်ထားပါတယ်။ကိုမိုးစောပြောပြခဲ့တာပါရှင်။ရခိုင်ပြည်ပခန့်နဲ့ပတ်သက်လို့နိုင်ငံတကာရဲ့စိုးရိမ်ချက်တွေကိုဖြေလျှော့နိုင်ဖို့တန်တမာရေးနည်းအရာပို့ပြီးထိရောက်မဲ့နိလန်းတွေကိုရှာဖွေဆောင်ရွက်နေတယ်လို့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးဟောက်တို့စွမ်းကပြောပါရယ်ရခိုင်ပြည်ပခန့်ဒီထက်စိုးဝမလာအောင်လို့ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ဖိအားပေးဖြေရှင်းဖို့ကုလသမဂ္ဂတွင်ရေးမှူးချုပ်ရဲ့တိုက်တွန်းချက်ထွက်ပေါ်လာတဲ့အပေါ်မြန်မာဘက်ကဘလို့ကင်တွေနေသလဲဆိုတဲ့မေးမြန်းချက်ကိုတုံ့ပြန်ခဲ့တာပါတန်မတ်ကြီးဦးဟောက်တို့စွမ်းကိုကိုကျော်ကျော်သိန်းကဆက်သွယ်မေးမြန်းထားပါတယ်ရှင်။အဲဒီလိုမနည်းရတော့ကဒီကုလသမဂ္ဂတွင်မှုချုပ်ကနေပြီးတော့လူမျိုးရင်းကောင်စီကိုသူတင်ထားတယ်ဒီကိစ္စနဲ့ပတ်သက်ပြီးလှုပ်ဖို့ပြုဖို့ဆိုတာလေ။အဲ့ဒါတမ္မကြီးတို့ဘလောက်များတိထားပြီးပါပြီလဲခင်ဗျာ။အဲကြာတိရတဲ့အရာတော့ကျွန်တော်လုံးလုံးဆက်ဖြစ်နေတယ်အားတော့အဓိကတော့ကျွန်တော် humanitarian ကိစ္စတွေပေါ့နော်။ကျွန်တော်တို့အကျန်းဖက်သမားတွေတိုက်ခိုက်မှုနဲ့ကျွန်တော်ဒီဘက်ကနေပြီးတော့ရှင်းလင်းလုပ်ကြတာနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ဒီနောက်ဆက်တွဲဒီကျွန်တော်တို့ရက်ဖြတ်ကျော်ဟိုပြီးတော့ဘင်္ဂလားဒေ့ရှ်ပဲဖိုဖက်ချန်ဟိုရောက်သွားတဲ့ပြေးသွားတဲ့လူတွေပေါ့လေဟိုထွက်ခွာသွားတဲ့လူတွေရေတွက်တိုးလာတဲ့ဟာတွေပုံမှန်အဓိကကတော့အဲ့ဒါဆိုရင်ပူပန်မှုဖြစ်တယ်လို့ပဲကျွန်တော်တို့ကတော့အလွတ်သဘောပေါ်သိရတာပေါ့နော်ကျွန်တော်တို့တရားဝင်တော့ဟိုကျွန်တော်ကဟိုကောင်ဆယ်မမ်ဘာလည်းမဟုတ်တော့မသိဘူးပေါ့တစ်ဖက်ကကျွန်တော်တို့အစိုးရဘက်ကနေပြီးတော့သတင်းထုတ်ပြန်တဲ့ဟာတွေတမရဘက်ကသတင်းထုတ်ပြန်တဲ့ဟာတွေဒါတွေကနိုင်ငံတကာကိုမပေါက်နိုင်ပဲနဲ့တစ်ဖက်မှာနိုင်ငံတကာမီဒီယာတွေမှာကြားတဲ့အခါကျတော့ရိုရင်ကြောင့်ထပ်ပြီးတာတိမ့်နေချီပြီးတော့ရှိနေပြီနောက်တစ်ခုကကလေးတွေမျိုးသမီးတွေစသဖြင့်ပုံတွေကလည်းပဲအများကြီးဒီဘင်္ဂလားဒေ့ရှ်ဘက်ကိုရောက်သွားတဲ့လူတွေပေါ်လူတွေဝင်သွားတဲ့လူတွေနိုင်ငံတကာမီဒီယာတွေမှာကအဲ့လိုပြက်နေတယ်လို့နိုင်ငံတကာအစိုးရတွေကလည်းပဲဒီအကြီးအကျယ်ဒီကိစ္စကိုပြောလာနေကြတဲ့အခါကျတော့နိုင်ငံတကာမျက်နှာစာမှာတော့မြန်မာနိုင်ငံဘက်ကပြောတဲ့သတင်းတွေတစ်ဖက်ကပြောတဲ့သတင်းတွေကပူရောင်းနေတဲ့ပုံရှိတယ်လို့ကျွန်တော်တို့လည်းအဲ့လိုပဲနားလည်မိပါတယ်တမန်ကြီးဆိုတော့ဒါတနည်းအားဖြင့်ဆိုရင်နိုင်ငံတကာ
ကျွန်တော်တို့တန်တမာကြီးကျိုးပမ်းမှုမှာမြန်မာနိုင်ငံကဒီကိစ္စနဲ့ပတ်သက်ပြီးတော့ရင်းနှိမ့်နေတဲ့လူများနားလည်လူကြနိုင်ပါသလားတန်မာကြီးရင်းနှိမ့်နေလို့တော့ပြောလို့တော့မရဘူးဘောနော်ဘာလို့လဲဆိုတော့နိုင်ငံတကာကတော့ကျွန်တော်နိုင်ငံပေါ်မှာဟိုဒီကုလသမဂ္ဂမျိုးနွယ်စားမှာ ကျွန်တော်ဒီဖန့်ဆစ်ဘောမျိုးနေနဲ့ဟိုကျွန်တော်တို့နီလာရာဥကြောတင်လိုက်တဲ့အတွက်တော့ကျွန်တော်နိုင်ငံနေမဟုတ်ဘူးဟိုဖွံ့ဖြိုးတဲ့နိုင်ငံနေတော်တော်များများကသူတို့အနေနဲ့ဟာလာကျွန်တော်တို့အုပ်စုလိုက်ခါလေးကြတော့ဟိုကျွန်တော်တို့ကမရှင်နိုင်တဲ့အပိုင်းလေးတွေရှိတယ်အဲ့တော့ကကျွန်တော်တို့ကဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကမှန်တယ်ထင်တာကျွန်တော်နိုင်ငံအတွက်အမျိုးသားကျိုးစီးပွား
ကျွန်တော်ကျွန်တော်ချင်းနေတွေကိုအမျာဇူရနေပြီးတော့ညနေဝိုင်းပြီးတော့လုပ်တဲ့ဟာကိုကျွန်တော်ကအရင်နေပြီးဆိုပြီးတော့ကျွန်တော်အဲ့လိုတော့မခံယူပါဘူးဆိုတော့တမကျွန်တော်အနေနဲ့ရောဒီဥမာအခုလောလောဆယ်ဟိုအပြင်းထန်ပြောနေတယ်ပေါ့လေပို့ပြီးတော့ပြောနေတဲ့နိုင်ငံတွေကျွန်တော်လည်းနံနံမဲတွေထုတ်ပြောပေးမယ်တမကျွန်တော်လည်းတည်ပါတယ်ကျွန်တော်လည်းတည်ပါတယ်ဘယ်နိုင်ငံတွေက တောင်ရှိတဲ့လူတွေတန်ကိုယ်စားလှယ်တွေဒါမျိုးတွေနဲ့တွေးဖီချာစီတွေးဆုံပြီးတော့ကိုယ့်ဘက်ကပြောပြောပြောရမယ်ကိုယ့်ဘက်ကအခြေအနေမှန်ကိုထင်ဟပ်တယ်လို့ယူဆရတဲ့အမျိုးတွေရှင်းလင်းပြောဆိုဖို့အဲ့လိုမျိုးတိချာတိချာစီအထူးစီစဉ်နေတဲ့လို့ဖို့ရောအဲ့လိုမျိုးအစီအစဉ်တွေရှိပါသလားခင်ဗျာအခုကတော့ဟုတ်ကဲ့အခုကတော့အဲ့ဒီအစီအစဉ်တွေကျွန်တော်တို့အများကြီးရှိပါတယ်ဘာလို့ဆို
Belu bubur atau tiaw, teh nila ni ne, lekja me sura le, jono ru tuji dia le, senza ni le, bubi tiaw bono, di petan aku, jono ru kisah ni ama, bubi tiaw ni nengen kami nazar ama, bubi tiaw ni nila berlum berlalu, jono ru senza thara jono siapa le. กุลาดมกาสัญญาเมียนมาอเมริกันกุสเลตันมาจีอูฮาวดูสังกูจะจอดเต็งสตัวเมียนทาราพิบาริเช่โทรศัพท์ยาเช่เด็กชายปีนี้เนี่ยปัญญาพิบัติคารีเนี่ยปัตตาลูสิ่งเช่นเรื่องมารีแค่ชิมูริฮาเพื่อทำอะไรจะได้สบายๆพิลานี่เดียวเจ้าในกรณีที่เป็นการปกครองสันสุจิกาเปียสุไลปารีสิ่งมารีจู่ยาวนี่เจ้าด้วยทุนลูกสาวมูริมาที่เอาปารีลูกไหนไม่เลยในกรณีการมาเมียนมาในเงี้ยปงยิ่งมาที่ใครเอา ลงในเมนีแล้วนี่ปาริชิมเลสราโกฟิวเอเยสนี่นี่ยาไทยยาดีละอิสิเซมาสุนิจายาอุบาเช่ปาวิสุนิโลดูดูนี่เน่ฟิวเอเยสโฟนนัมเบอร์เจ้เนตุงยานเน่ตงเชนเน่งางางาลิโกคอยบีสัตว์ยาเมตัลิโฟนนัมเบอร์กูจูเทนเปโปทานายมาเร่กูไรมาปาวินายเน่ดูนี่เน่เลอีเมลเนี่ยพี่พี่อัตนาไฟเน่เว็บพี่พี่ฟิวเอเยสอีเมลเลสตาเบอร์มิสแอทบีโอเอนิวส์ดอทคอมกูจูเทนเปโปทานายดู ในนี้ได้ยินได้ไล่สิ่งนั้นที่สุวรรณเชษฐ์สนิยมได้ยินได้ไล่มาพาวินสุนิลจับบทท่านเป็นข้อพิจารณาเช่นอเมริกันก็ตีเอาเงินทั่วทั้งสิ่งเงี้ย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 เนี่ยยาวลาจาร์ลุงเงี้ยสิ่งเดินลอยตีเอาเงินยาดีมุกส่งเชื่อมอุบลีตีเอาจัดทันยีตั้มรับทรัมป์กับลุดดูดังสุนิวาร์เลยที่ลุงเงี้ยรู้เงี้ยยิ่งเปียมาพูดเลยลุลุคุณเนี่ยเป็นยาตินจ้ากุญยาเอากาเวปีทาร์เลย DACA လို့ခေါ်တဲ့အရင်ကသမ္မတဥပမာရဲ့အမိန်ကိုဒေါ်နယ်ထရမ့်ကပယ်ဖျက်ချပါတယ်။ဒီလူငယ်တွေနဲ့ပတ်သက်ပြီးချောက်လာတွင်အမြဲတမ်းအဖြစ်တစ်ခုပြဋ္ဌာန်းဖို့ကိုလည်းသမ္မတထရမ့်ကတောင်းဆိုထားတဲ့အကြောင်းဖီလီပင်ဒေသမှာမိဘအိမ်နဲ့အတူကလေးဘွားတွေကတရားဝင်လာရောက်ခြေချနေထိုင်သူတွေကိုနေရာမပြောင်းဖို့ကာကွယ်ပေးထားတဲ့ဒါကဆိုတဲ့အစီအစဉ်နဲ့ဖိလစ်ပိုင်နိုင်ငံကနေ
ာနေရက်ကိုပြန်ပို့ခံရမယ့်အနေအထားဖြစ်နေပါတယ် Deportation is always a fear but there's also the fear of not being able to pay for your rent ပြန်ပို့ခံမှာအမြင်ဆိုရင်မိပါတယ်ဒါပေမဲ့အင်္ဂလကမပေးနိုင်မှာစားစရာဝယ်ဖို့အတွက်ပတ်စံမရှိမှာတို့အတွက်လည်းဆိုရင်ရပါတယ်ဒါကအစည်းအဝေးကိုပယ်ဖျက်လိုက်တဲ့အတွက်ဥပဒေကြောင်းအရသမရအမိတ်ထပ်ပို့ပြီးခိုင်မာမှုရှိတဲ့ပြည်ထောင်စုဥပဒေတရအစားထိုးနိုင်အောင်လွတ်တော်ကိုခွင့်ပြုလိုက်တာဖြစ်တယ်လို့သမရထရမ့်ကတော့ပြောပါတယ်။ I have a love for these people and hopefully now Congress will be able to help. အဲ့ဒီလူတွေပုံမှန်လည်းမြေတားထားပါတယ်။ဒါကြောင့်လွတ်တော်အနေနဲ့ဒီလူတွေကိုကူညီပေးတရားလုပ်ပေးနိုင်မယ်လို့မျှော်လင့်ပါတယ်။သမရရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးတော့လွတ်တော်ဘက်ကလည်းတုံ့ပြန်ချက်တွေအလျင်မြန်ထွက်ပေါ်လာခဲ့ပြီးဒီမိုကရက်ထက်လွတ်တော်အမတ် Dick Durbin ကတော့ The clock is ticking. We are now in a countdown toward deportation
for 780,000 Dream Act လို့ခေါ်တဲ့ဥပဒေတရက်ကိုဒီနိုင်ငံမှာအတည်ပြုပြဋ္ဌာန်းသွားဖို့လိုပါတယ်။ Republican ထက်လွတ်တော်မဲ့ Lindsey Graham ကလည်းအခုလိုပြောပါတယ်။70% of Americans at least want to give these kids a second chance and a good life in our country. You should want to. American နိုင်ငံသား80ရာခိုင်နှုန်းလောက်ကဒီကလေးတွေကိုကျွန်တော်နိုင်ငံမှာကောင်းကောင်းမွန်မွန်နေနေအောင်နောက်တစ်ချိန်ထပ်ပြီးခွင့်ရပေးခြင်းရပါတယ်။သူတို့ကိုနေတဲ့နေခိုင်းတယ်မှာလေဒီကလေးတွေကတော်တဲ့ကလေးတွေဖြစ်တယ်လို့အလုပ်လည်းလုပ်နေကြပြီးလောကနှောင်းကလည်းကောင်းပါတယ်။ Mr. Durbin နဲ့ Mr. Graham တို့နှစ်ဦးလုံးကတော့ Dream Act ဥပဒေကိုပြဋ္ဌာန်းဖို့ထောက်ခံလိုက်ပြီးတော့Democrat Party အထက်လွှတ်တော်ခေါင်းဆောင် Chuck Schumer အပါအဝင် Democrat တွေကလည်းဒီကိစ္စကိုအမြန်ဆုံးမဲပေးကြဖို့တောင်းဆိုလိုက်ပါတယ် We're ready to pass it. I am confident that if put on the floor, it will garner overwhelming support. ကျွန်တော်တို့အနေနဲ့ဒီဥပဒေကိုအတည်ပြုပြဋ္ဌာန်းသွားဖို့အစီအစဉ်မှာတကယ်လို့လွှတ်တော်မှာမဲခွဲဆုံးဖြတ်ဖို့အဆိုတင်သွင်းခဲ့မယ်ဆိုရင် Party နဲ့စလုံးကတခဲနဲ့ထောက်ခံမှုတွေရလိမ့်မယ်ဆိုတာကျွန်တော်ယုံပါတယ်ဒါပေမဲ့အောက်လွှတ်တော် Republican Party ခေါင်းဆောင် Paul Ryan အပါအဝင် Republican Party ကဩဇာကြီးမတဲ့အမတ်တွေကတော့ဒေသလုံးကျုံရေးအားကောင်းလာအောင်လုပ်မှဒီဥပဒေပြဋ္ဌာန်းမှုကိစ္စကိုစဉ်းစားသွားမှာဖြစ်တယ်လို့ပြောပါတယ် And the larger problem is that we do not have control of our borders. We want to make sure that we fix this issue. ဒီတပူကြီးရဲ့ပြဿနာကကျွန်တော်တို့ရဲ့နေဆက်တွေကိုထိန်းချုပ်မထားနိုင်ပါဘူး။အဲ့ဒီကလေးတွေလူငယ်တွေနဲ့ပြဿနာတွေရဲ့ဇင်းမြစ်ကိုဖြေရှာနိုင်ဖို့အတွက်ကျွန်တော်တို့အနေနဲ့ဒီပြဿနာကိုဖြေရှင်းဖို့လိုပါတယ်။ဒါမှနောက်လာမယ့်ဆယ်နှစ်ကြာလို့ရှိရင်အခုလိုပြဿနာတွေဆက်မရှိနိုင်အောင်ပါ။တချို့ဒီမိုကရက်လွတ်တော်အမတ်တွေကတော့သမ္မတ Trump လိုလားတဲ့ American Mexico နယ်စပ်တိုင်းလိုမဟုတ်တော့မှအဲ့လောက်တင်းကျပ်တဲ့အရေးယူမှုမျိုးကိုလှုပ်ဖို့လမ်းဖွင့်ထားတယ်လို့ပြောပါတယ်။ဒါပေမဲ့ဆွေးနွေးမှုတွေကြောင့်လွတ်တော်ရဲ့လုပ်ငန်းစဉ်တွေနှောင့်နှေးပြီးအာကိကိုလိုလူတွေအန္တရာယ်ဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။ We should all be able to dream together.ကျမတို့ရီမန်ရဲ့ပန်းတိုင်ကိုသွားဖို့အတွက်ကျမတို့အားလုံးအိမ်မက်တူမက်ပြီးတော့စူးစမ်းလှုပ်သွားကြရမှာဖြစ်ပါတယ်။တကယ်လို့လွှတ်တော်ဘက်ကဒီကိစ္စကိုဆောင်ရွက်ဖို့ပြက်ကွက်ခဲ့မယ်ဆိုရင်တော့ဒီကိစ္စကိုပြန်လည်သုံးသပ်ရမှာဖြစ်တယ်လို့သမ္မတ Trump က Twitter စာမျက်နှာကနေပြောကြားလိုက်ပါတယ်ခင်ဗျာ။ကိုရနိုင်ပြောပြသားတာပါရှင်။အခုကျမတို့အတန်လွင့်နေတဲ့ Radio အစီအစဉ် PP ချင်း Asia 77ကနေထိုက်ရိုက်ထုတ်လွှင့်ပေးမယ် VOA ရဲ့နေ့စဉ် TV အစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်။အခုကြာသာပတင်းနေ့ညနေပိုင်းထိတ်တန့်ရောက်နေတဲ့နိုင်ငံတကာသတင်းချင်းချုပ်ကိုကိုအောင်လွင်ဦးကပြောပြပေးပါဦးမယ်ရှင်။ဟာရီကိန်းအာမာရဲ့ဘူချက်ဟာဒိုမီနီကန်သမ္မတနိုင်ငံကိုဖြတ်တန်းနေပြီးပြင်းအားစင်ငါရှိတဲ့မုန်တိုင်းကြောင့်ထိတဲ့ပစ္စည်းမှုတွေကြီးမားနေကြောင်းခန့်မှန်းနေကြပါတယ်။မုန်တိုင်းဘူချက်ဟာဒိုမီနီကန်ကမ်းရိုးတန်းကိုကျော်လွန်သွားပြီဖြစ်ပေမဲ့လေပြင်းမုန်တိုင်းနဲ့မိုးတိထံမှုတွေကအသက်အန္တရာယ်ပေးနေလောက်တဲ့အထိစိုးရိမ်စရာအခြေအနေရှိနေစေဖြစ်တဲ့အကြောင်းအမေရိကန်မျိုးသားဟာရီကိန်းမုန်တိုင်းဌာနကပြောဆိုထားတာပါ။တနားကိုပြင်းထန်ဆုံးလေတိုက်နှုန်း295ကီလိုမီတာနဲ့ဖြတ်တန်းတက်ခဲ့တဲ့အာမာဟာရီကိန်းကြောင့်ဘာဘူဒါကျွန်းမှာအနည်းဆုံးလူတစ်ယောက်သေဆုံးပြီးစိန့်မာတင်ကျွန်းမှာတော့လူရှိဦးသေဆုံးခဲ့ပါတယ်။မြောက်ကိုရီးယားဘက်ကနျူကလ িয়ার ဆန်တက်မှုကြောင့်ကုလသမဂ္ဂလုံခြုံရေးကောင်စီအနေနဲ့ပိတ်ဆို့တံခတ်မှုတွေတိုးမြင့်မယ်ဆိုရင်ထောက်ခံမှုပေးမယ်ကြောင်းပေကျင်းမြို့တော်မှာဒီကနေ့ကျင်းပတဲ့ဒေသရှင်လူမျိုးတင်တရုတ်နိုင်ငံချိုင်းဝန်ကြီးကပြောဆိုလိုက်ပါတယ်။ဒါပေမဲ့လည်းတံခတ်ရေးယူပြီးဖိအားပေးနေတဲ့အချိန်မှာတစ်ဖက်မှာလည်းတွေးဆုံဆွေးနွေးအဖြစ်ရှာတဲ့နည်းလမ်းကိုရှင်းသုံးတဲ့အကြောင်းလဲနိုင်ငံချိုင်းဝန်ကြီးဝမ်ယီကအလေးထားပြောကြားသွားပါတယ်။ပချာရင်းငါဆက်လို့ချမ်းပတ်မှုတွေဒီကြောပြန်ကြီးထွားလာနေတဲ့ရခိုင်ပြည်နယ်ကအခြေအနေနဲ့ပတ်သက်လို့စိုးရိမ်မခင်ဖြစ်ရတဲ့အကြောင်းအမေရိကန်ကွန်ဂရက်ဆက်တို့ထိတဲ့တာဝန်ရှိသူတူကပြောဆိုလိုက်တယ်လို့သမ္မတအင်ဂျီတော်ကလည်းအနိကဆောက်ကြည့်နေကြောင်းပြောဆိုလိုက်ပါတယ်။အမေရိကန်အောက်လွှတ်တော်နိုင်ငံခြားရေးကော်မတီဥက္ကဋ္ဌ Advice ရဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဟွန်ဆန်းစုကြည်ထံပေးပို့တဲ့စာရင်းမှာတော့မြန်မာစိုးရိမ်နဲ့စစ်တပ်အနေနဲ့လူမျိုးပါတာမခွဲခြားပဲမြန်မာပြည်သူတွေကိုကာကွယ်ဖို့တာဝန်ရှိတဲ့အကြောင်းနဲ့လူနည်းစုတွေပေါ်ကျူးလွန်တဲ့ရက်စက်တဲ့လူရွတ်တွေကိုရက်တံမှုတောင်းဆိုခဲ့တာပါ။အမေကတမရအင်ဂျီရောကတော့အချင်းဒီခိုင်ပြင်းတွေကအချင်းတွေနဲ့ပတ်သက်လို့အနည်းကစောင့်ကြည့်နေပြီမလဲအစိုးရဘိုင်းအနေနဲ့ထိတွေ့ဆက်ဆံပြောဆိုနေရမျိုးတော့မရှိသေးတဲ့အကြောင်းပြောဆိုခဲ့ပါတယ်။ဒါသာပြင်းနေညနေပိုင်းထိတ်တန့်ရောက်နေတဲ့မြန်မာနဲ့နိုင်ငံတကာသတင်းချင်းချုပ်ကိုကိုအောင်လွင်ဦးပြောပြပေးသွားတာပါ။ဒီညနေ့အစီအစဉ်ထုတ်လို့ရမှုကမတ်တင်ဖြူထွေးဖြစ်ပြီးအသံဖန်းအင်ဂျင်နီယာကတော့ Justin Thwaites ဖြစ်ပါလေရှင်။အခုထုတ်လွှင့်ပေးခဲ့တဲ့အစီအစဉ်တွေကို VOA မြန်မာပိုင်းအစီအစဉ် Internet ဆာမျက်နှာ bamis.voanews.com မှာလည်းနားဆင်နိုင်ကြပါတယ်။လက်ရှိထုတ်လွှင့်ပေးနေတဲ့ညနေခင်းအစီအစဉ်ဆုံးသတ်ပါတော့မယ်ရှင်။ည9နာရီကျရင်တစ်ခါပြန်ပြီးတော့ဆုံကြရအောင်ပါ။ VOA ကိုနားဆင်ခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ရှင်။
This program has come to you from the Voice of America, Washington.